ဘာနနေသားကြီးရှိဖို့တက်ကတော့နော်။ဒါကြောင့်ယောဂကာကိုရင်းနေပြင်းထန်ဝင်ပြောင်းဝင်ရှာရကအကြောင်းအသိပညာပေးဟောပြောပွဲကိုယနေ့နေ့နောက်ပိုင်းကစူပါတက်ကတော့ရှိဘနေ့နမယ်ခံပါနိုင်ကျွန်မပြလို့ရရှိဖို့တက်ကတော့ပမာကရဆရာမကြီးဒေါက်တာမင်းမကအဖွဲ့မှတကားပြောကြခဲ့ကြောင်းသိရှိရပါတယ်။ထို့နောက်ရှိုးပြည်သူစေုံကြီးမှဒေါက်တာအနုရာကဒါကြောင့်ယောဂသည်မြန်မာနိုင်ငံအင်းငင်းချင်းထိုင်းနိုင်ငံတွင်ဒီပါလာတဲ့အတွက်အလူပီဆိုင်စမဆန်းစားဖို့လိုအပ်ပါကြောင်းယောဂကုသနာခြင်းရှိသည့်နည်းလမ်းများယောဂပြုရဖြစ်သည့်လက္ခဏာများသံသယဖြစ်ပါပဲယောဂလက္ခဏာများကောက်ွယ်နိုင်သည့်နည်းလမ်းများလက်ကျယောဂလုနာနှင့်အနိကတိတိကခြင်းသို့မဟုတ်ယောဂသံသယလက္ခဏာများခံစားရပါကဤဆရာကျန်မာရီဌာနသို့တရင်ပေးပို့၍လိုအပ်သောစီစဉ်ဆန္ဒမှုနှင့်ကုသမှုခံကြပါရန်ဟောပြောခဲ့ကြောင်းသိရှိရပါသည်ဆက်လက်၍ကျန်မာရီမုတ်တိဦးအောင်စောလင်းဦးကပြည်ထောင်ဝယ်ပြန်မချောယောဂအကြောင်းသင်ကောင်းစရာများနှင့်ကောက်ွယ်ကုသရမည့်နည်းလမ်းများကိုဆွေးနွေးပြသခဲ့ပြီးနောက်အသိပညာပေးဟောပြောသူများအားရှင်ဘတ်တက္ကသိုလ်ပမကကျောင်းဆရာမကြီးကအမတ်တရားလက်ဆောင်များပေးရကစူပေါင်းမှတင်တင်ထပ်ဖို့ရကူခဲ့ကြောင်းသိရှိရပါသည်